ဒီမြန်မာအကြံဖတ်မှုမှာဒါစီကာကွယ်ဥပဒေချမ်းနဲ့ခြားသောဂျမဒီရေးပြီးအလေးပေးတဲ့ဥပဒေပြဋ္ဌာန်းချက်တွေကိုအမြန်ဆုံးအကောင့်ထဲပေါ်နိုင်မှုလိုပါတယ်။ဒါမှသာအကြံဖတ်မှုကျူးလွန်တဲ့သူတွေကိုထိတိယယောက်ရေးယူနိုင်မှာဖြစ်ပါတယ်။ဒီဥပဒေပြဋ္ဌာန်းချက်မှာလည်းမျိုးသမီးများအားနှီးမျိုးစုံဖြင့်ခွဲခြားဆက်ဆံခံရမှုပပျောက်ရေးကုလသမဂ္ဂကွန်ဖရင့်ရဲ့အချက်တွေနဲ့ကိုင
ဒီလိုမျိုးတွေကိုသူတို့ကျူးလွန်ထားတဲ့ပြစ်မှုတွေအတွက်တာဝန်ခံစေရမှာဖြစ်ပါတယ်။တစ်ချိန်တည်းမှာပဲအကြမ်းဖက်ခံရတဲ့အမျိုးသမီးနဲ့မိန်းကလေးငယ်တွေကို တိုင်ကြားမှုကိုလက်လန်းမိနိုင်အောင်ဆောင်ရွက်ပေးရမှာဖြစ်တယ်လို့သူတို့ရဲ့လုံခြုံရေးအတွက်ကိုလည်းတာဝန်ယူဆောင်ရွက်ပေးရမှာဖြစ်ပါတယ်။